လာပါကလေးတို့ရေဒီချဲတော့ပထမတဲ့လူမှုရေးဘာသာရပ်ကိုသင်ပေးရမယ်ဒီချဲပဲဖြစ်ပါတယ်ပထမအူဆုံးမာတိကာလေးကိုကြည့်လိုက်ကြရအောင်နော်မာတိကာမှာဆိုရင်အခန်း၁မောင်မောင်နှစ်တငယ်ချင်းများအကြောင်းအခန်း၂မိသားစုနှစ်နေအိမ် အခန်း၃ကျွန်ုပ်တို့စားသုံးသောအစာအစာများအခန်း၄ကျွန်ုပ်တို့ဝတ်ဆင်သောအဝတ်အဆောင်များအခန်း၅မိုးလေဝသအခြေအနေလိုက်ကျွန်ုပ်တို့ဤနေထိုင်မှုအခန်း၆ကျွန်ုပ်အားကြုံယူရသောသမိုင်းဝင်ကောင်းဆောင်မှုများပဲဖြစ်ပါတယ်အဲကောင်းဆောင်နေရဲ့နာမည်ရေကတော့အနော်ယထာမင်း ပရင်နောင်မင်းလောင်တရာမင်းတို့ဖြစ်ကြပါဗျာအခန်း၈မောင်မောင်နှင့်တငယ်ချင်းများအကြောင်းပုံမှားပြထားတဲ့လွေအိတ်ကလေးနဲ့เจ้าသားလေးရဲ့နာမည်ကတော့မောင်မောင်ဖြစ်ပါတယ်သူဟာချိုးချင်းစားတော့ရတာကိုအလွန်ကြိုက်နှစ်သက်တယ်ချိုးချင်းဆိုတာကလေးတွေအလွန်ကြိုက်တဲ့တကြားလုံးမဲ့ဖြစ်တဲ့ဒါတို့တမျိုးလေစားမှုကြမှာပါနော်နောက်ပြီးတော့သူ့ရဲ့ ဝါဒနာကတော့ဘလုံးကစားရတာကိုအလွန်ဝါဒနာပါပါတယ်။သူဟာပင်လယ်ကမ်းခြေကိုသွားပြီးလေဖက်ရတာကိုလည်းအလွန်စိတ်နှစ်သက်ပါပဲ။နောက်ပြီးသူ့ရဲ့ရီမန်းချက်ကတော့ထူးချွန်ထက်မြက်တဲ့အာဂဇာသမားဖြစ်ဖို့ပါပဲ။အာဂဇာအမျိုးမျိုးရှိကြပါသေးတယ်။တအားတို့တမူတို့ကဘယ်လိုအာဂဇာတွေကိုဝါဒနာပါကြလဲကိုကိုကိုမေးမြန်းရမယ်နော်။ အားကစားအမျိုးအစားတွေထဲမှာဆိုရင်မာရသွန်အပြေးပြိုင်ပွဲရှိတယ်နော်နောက်ပြီးတော့ရှိရင်ရေကူးပြိုင်ပွဲရှိတယ်နောက်ပြီးလို့ရှိရင်ဆက်ဘိမ်းပြိုင်ပွဲရှိတယ်ဘတ်စကတ်ဘောပြိုင်တာလေးရှိတယ် လဝေထူပြန်လာရရှိတယ်တချို့တွေကအဲ့လိုနေရာတွေမှာဝါသနာပါပြီးတော့သူဂျွန်းထက်မြတ်တဲ့အာကစားသမားတွေဖြစ်အောင်လို့သူတို့ကလုံကြပါတယ်တအားတို့သမီးတို့ကဘလို့အာကစားတွေကိုဝါသနာပါလဲဆိုတာငငယ်လေးတွေကလေ့လာရမယ်เนาะနောက်စာမျက်နှာကိုသွားကြရအောင်เนาะပုံမှာပြထားတဲ့ခေါင်းစည်းအနီလေးနဲ့កောင်မလေးရဲ့နာမည်ကတော့ဝါဝါဖြစ်ပါတယ်သူဟာ อายุขลีတွေเนี่ยกษาရတာကိုအလွန်ပျော်ရွှင်ပါတယ် main ခလေးဆိုတော့ပြေးပြေးလွားလွားမကစားပဲနဲ့အယုတ်ကလေးနေမြားတော်အဖြစ်ကစားကြရယ်เนาะနောက်ပြီးသူ့ရဲ့အကြိုက်ဆုံးအစားအစာကတော့ရေခဲမုန့်ဖြစ်ပါတယ်တအားတို့တမူတို့လည်းရေခဲမုန့်ကိုစားပူကြมาပါเนาะဘလို့ရတာရှီလေတိလားဧပြီးတော့ခြိုးတယ်အရတာရှိပါတယ် သူဟာတခါတည်းံမိသားစုနဲ့အတူတလေးဆံယုံတော့တွားရောက်လဲပက်ရတာကိုသဘောကျတယ်။နောက်ပြီးចောင်းရဲ့ចောင်းကောင်ပွဲတွေမှာဆိုရင်လေသူဟာမင်းသမီးလေးလိုဝတ်ပြီးတော့တီဆိုကခုန်ရတာကိုလည်းသဘောချနှစ်ချိုက်ပါတယ်။သူ့ရဲ့ရည်မှန်းချက်ကတော့ចောင်းဆရာမကြီးဖြစ်ဖို့ပါပဲ။ចောင်းဆရာမဆိုတာကတော့ ကလေးတွေကိုဖြူစွန်းထက်မြတ်တဲ့ပညာတတ်ကြီးတွေဖြစ်အောင်လို့တွင်တင်စုံမပေးရတဲ့သူတွေကိုခေါ်ပါရဲထိုင်ကုန်မှာထိုင်နေတဲ့ចောင်းသားလေးရဲ့နာမည်ကတော့មីមីនဖြစ်ပါတယ်သူကတេយត្តិសាទောက်ရတာကိုအလွန်ကြိုက်နှစ်သက်တယ်တេយត្តិရဲ့အယတာလီကတော့ချင်းချင်းឈូឈូအယတာလီဖြစ်ပါတယ် ငယ်ခြင်းများနဲ့ကစားကွင်းသွားပြီးကစားရတာကိုလည်းအလွန်ကျိုက်နှစ်သက်တယ်။သူဟာတယောက်တည်းလေအယောက်ကလေးတွေကိုဆက်တဲ့ကစားနည်းလေးတွေကိုကစားရတာသူကကျိုက်နှစ်သက်တယ်။သူဟာထူးချွန်ထက်မြက်တဲ့လူငယ်ကျွန်ကြီးဖြစ်ချင်သူတူတူလည်းဖြစ်ပါတယ်။သူ့ရဲ့ညီမချက်ကတော့ဆ ਿਆ ဝင်ကြီးဖြစ်ဖို့ပါပဲ။ဆ ਿਆ ဝင်ဆိုတာကတော့လူနာရဲ့အသက်ကိုကယ်တင်ပေးရတဲ့ လုံးငန်းပဲဖြစ်ပါတယ်အလုံးမွန်းမြှက်လာတဲ့အလုတ်ပါလူတယောက်မှဝါသနာကိုစည်းရှိကြပါတယ်ကြီးလာရင်လုတ်ချင်တဲ့ရိမ်းန်းချက်တွေလည်းရှိကြတယ်ဆရာမဆိုရင် strawberry သားတုံးရတာကိုအလုံးဂျိုင်းနှစ်တတ်ပါတယ် strawberry ရဲ့အရသာဟာဆိုရင်ချင်းချင်းချိုချိုအရသာလေးပါဒါပေမဲ့အချင်ဘက်ကတော့ပူများတာပေါ့နော် စာဖတ်ရတာကိုလေဝาดနာပါပါဗါးဆရာမရဲ့ညီမ็จက်ကတော့တားတို့တမိတို့လိုခလေးလေးတွေကိုစာသင်ပေးရတဲ့ဆရာမတူဖြစ်ချင်းနေတာပါအခုလေစာသင်ပေးရလို့အញ្ញံပျော်ရွှင်ရပါတယ်မိကွန်တစ်ခုကတော့ခလေးတွေကဘလို့ကစားရတာကိုကြိုက်နှစ်သက်လေတချို့တွေကတော့တယောက်တည်းကစားရတာကိုကြိုက်နှစ်သက်တယ်တယောက်တည်းကစားရတော့ဆိုလို့ရှိရင် ဘလို့လဲဆိုတော့အယုတ်ကလေးတွေနဲ့ကစားရတာအလိုဟာမျိုးပေါ့နော်စိုက်နှက်တက်ကြတယ်တချို့တွေကတော့အုတ်စုဖွဲပြီးကစားရတာကိုစိုက်စိုက်နှက်တက်ကြတယ်ဘူးခဲ့မှာဆိုလို့ရှိရင်ဂိမ်းကစားကြတယ်နော်တယ်လီဖုန်းလေးတွေနဲ့ဂိမ်းလေးတွေကစားကြတယ်တချို့တွေကြတော့ကစားခွင့်နဲ့တွားပြီတော့အုတ်စုလိုက်ငွေချင်းတွေနေနဲ့တွားကစားကြတယ်တအားတို့တမျိုးတို့ဟောဘလို့ကစားနည်းတွေကိုစိုက်နှက်တက်ကြလဲကိုကိုကိုတည်ရမယ်နော် now မေကွန်းတစ်ခုကတော့ဘယ်နေရာကိုတွားခြင်းတလဲတအားတို့တမိတို့ဘယ်နေရာကိုတွားခြင်းလဲဆိုရဲစိတ်ကူးလေးတွေကတော့ရှိနေကြမှာပေါ့เนาะတယောက်နဲ့တယောက်ကတော့ឌူးမာမဟုတ်ဘူးကတ်တွန်းကအစ်စ်တေတင်းတယ်ဆိုလို့ရှိရင်တချို့တွေကရုပ်ရှင်ရုံကိုတွားပြီးကြည့်ခြင်းကြတယ်တချို့တွေကြတော့တလေးဆံယုံကိုမိသားစုနဲ့ဒူဒူတလေးဆံလေးတွေကိုတွားကြည့်ခြင်းကြတယ် လိမ့်ဆန်ရုံကိုသွားကျင်ကြတာပေါ့တချို့တွေကတော့ငွေချင်းအုတ်စုတွေဖွဲ့ပြီးရေကူးကန်မှာရေတွားကူးကျင်ကြတယ်တချို့တွေကြတော့ကစားကွင်းမှာမိသားစုနဲ့အတူတူကစားကွင်းသွားကျင်တဲ့လူရှိတယ်ငွေချင်းတွေအုတ်စုဖွဲ့ပြီးကစားကွင်းသွားကျင်တာလည်းရှိကြတယ်ဖျားဘူးသွားကျင်တဲ့လူတွေလည်းရှိကြတယ်တချို့တွေကြတော့ मिताजू เนี่ยอดุฑูอเปลี่ยนถั่วพี่รอมุบดิเวซาจินจาเรกวนตะคุวารอบาผิดฉินนาเลบาจองผิดฉินนาเลเตทีเจโซยิงเงงเงเรกาเสียมาผิดฉินเกราบาตารูตะมีรูโลคลีเลริโกซาตินเป้ฉินเกเรตะโชโซยิงอินจิเนียร์ยีผิดฉินเนบาบลุผิดฉินนาเลโซยิงต่ายจีริอินจิเนียร์โซเรอลุกาต่ายจีริซาววาเร တ ዳ ကြီးတွေစောက်ရဲလမ်းနေဖောက်ရဲအဲ့အလုတ်ကိုလုတ်တဲ့လူကို engineer လို့ခေါ်တယ်တချို့တွေကတော့လေရင်မောင်းတဲ့ pilot ကြီးတွေဖြစ်ခြင်း ਨੇ တချို့တွေကတော့သင်္ဘောမောင်းတဲ့ captain ကြီးတွေဖြစ်ခြင်းကြတယ်တချို့တွေကပျံဂျီဆရာဖြစ်ခြင်း ਨੇ တချို့တွေကဇာရေဆရာဖြစ်ခြင်း ਨੇ တချို့တွေက သိပ်ပံပညာရှင်တွေတီထွင်ရတာကိုအလွန်ကြိုက်နှစ်သက်တဲ့အတွက်ကြောင့်မလို့သိပ်ပံပညာရှင်တွေဖြစ်ချင်းနေတချို့တွေကအစိုးရဖြစ်ချင်းနေရုပ်ရှင်မင်းသမီးဖြစ်ချင်းနေရုပ်ရှင်မင်းသားဖြစ်ချင်းနေဒါကိုရီမန်းချက်နဲ့ကိုပဲเนาะကိုဝါသနာပါတဲ့ဟာကိုကိုကိုတိုင်းလုတ်ပိုင်ခွင့်ရှိပါတယ်။ဒါကြောင့်သားတို့သမီးတို့ကကြီးလာတဲ့အခါမှာကိုရီမန်းချက်ကဘာလဲ ကဘာလဲဆိုတော့ငငယ်လေးကစိတ်ကူးစိတ်တန်တွေရှိကြမှာပါဒါကြောင့်မလို့လူတိုင်းမှာဝါသနာကိုစီအကြိုက်ကိုစီရှိကြတယ်ရှိကြတဲ့အတိုင်းမဲတအားတို့တမီတို့လည်းကြီးလာရင်ဝါသနာပါရာတွေကိုလုံကြရမှာနော်နောက်ဆုံးမိကွန်လေးရတော့ကြီးလာတဲ့အခါဗာလုတ်ခြင်းလည်းဗာကြောင့်လုတ်ခြင်းတာလည်းမောင်မောင်ဆိုရင် ငယ်ငယ်လေးကဘောလုံးဝါဒနာပါတဲ့အတွက်ကြောင့်မလို့ကြီးလာရင်သူကျုံနေဘောလုံးအားကစားသမားကြီးသူကဖြစ်ချင်ခဲ့တယ်။ဝဝဆိုလို့ရှိရင်လေចောင်းဆ ਿਆ មាတူဖြစ်ချင်ခဲ့တယ်။မင်းမင်းဆိုတာကလေလူနာရေကိုရဲ့အသက်ကိုကယ်တင်ရတဲ့ဆရာဝန်ကြီးဖြစ်ချင်ခဲ့တယ်။လူတိုင်းမှာရည်မှန်းချက်ကိုယ်စီရှိကြပါဗျ။အင်ဂျင်နီယာတချို့ကတော့အင်ဂျင်နီယာဖြစ်ချင်ကြတယ်။တချို့ကတော့ ပဂျီစရာဖြစ်နေကြတယ်။တချို့ကတော့အဆောတော့ဖြစ်နေကြတယ်။တချို့ကတော့ရေဆင်းမင်းမင်းသားဖြစ်နေကြတယ်။ဒါကြောင့်မလို့လူတွေကရီမန်းချက်ကိုစည်းရှိကြပါတယ်။အဲဒီရီမန်းချက်ကိုစည်းရှိတဲ့အတိုင်းပဲလူတွေကလည်းစ조사ကြတယ်။တားတို့တမီးတို့ရော조사ရမယ်နော်။